မင်္ဂလာပါရှင်ဒီဇင်ဘာလ9ရက်နေ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဒီကနေ့မှာတော့မြောက်ရီမြို့နယ်တွင်လေရင်ပြစ်ကြီးစားတထောင်ကျော်ဖမ်းဆီးရမိရတဲ့တွင်ရွာမဲ့ကလေးတွေနေထိုင်ရာ2000ကျောင်းဆောင်မိလောင်မှုဖြစ်ပွားခဲ့တဲ့တွင်တွေပါဝင်နောက်ဆုံးရပြည်တွင်းသတင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားဖို့ရှိနေပါတယ် မနေ့ညနေပိုင်းကမြောက်ရီမြို့နယ်သင်္ကန်းညီနောင်ရွာသစ်ကျေးရွာမှာလေရင်ပြစ်ကြီးတထောင်ကျော်သိမ်းဆီးရမိကြောင်းပြည်ထရေးဝန်ကြီးဌာနကဒီကနေ့သတင်းထုတ်ပြန်ထားပါတယ်ရွာသစ်ကျေးရွာကွက်သစ်စပယ်မိုးတောက်ရည်တန်းဆက်ယုံရှိလမ်းကဆန်လင်းလို့ခေါ်တဲ့ကိုကျွန်းရဲ့နေအိမ်ကိုဝင်ရောက်ရှာဖွေရာကနေတွေ့ရှိခဲ့တာပါလေရင်ပြစ်ကြီးတထောင်20တောင်တွေ့ရှိသိမ်းဆီးရမိခဲ့ပါတယ်ဆန်လင်
မနေ့ညကဖမ်းဆီးရမိခဲ့တယ်လို့ပြည်ထောင်ဝင်ကြီးဌာနကအတည်ပြုထားပါတယ်ရှင်အခမဲ့ထုံလင်းတော်မဲ့ပုဂ္ဂလိကရုပ်တံလိုင်း၅လိုင်းကအစီအစဉ်တွေသတင်းတင်ဆက်မှုတွေမှာမတန်ဆွမ်းသူတွေအတွက်ထည့်သွင်းစဉ်းစားပေးစေခြင်းနဲ့လို့အကြအယုံချွတ်တဲ့သူများအတွက်သတင်းချက်လက်များရရှိပိုင်ခွင့်တေချာစရေးစီမံကိန်းရဲ့ဤပညာအကြံပေးကပြောလိုက်ပါတယ်ဒီသတင်းကိုတော့မြို့ပြည့်တင်ကဆက်လက်တင်ဆက်ပေးသွားမှာပါအခမဲ့ရုပ်တံလိုင်းတွေအဖြစ်ထုတ်လွှင့်မှုပြန်ကြားရေးဝန်ကြီးဌာနကရွေးချယ်ပေးကြတယ်မီဒီယာကုမ္ပဏီတွေမှာမတန်ဆွမ်းတွေအတွက်ထည့်သွင်းစဉ်းစားပေးစေခြင်းနဲ့လို့အကြအယံမတန်ဆွမ်းသူတွေအတွက်သတင်းအချက်လက်တွေရပိုင်ခွင့်တရားစီရင်စီမံကိန်းရဲ့ဤပညာအကြံပေးဖြစ်သူဒေါ်ယူးယူးဆွေကပြောပါရယ်ဒီစီမံကိန်းမိတ်ဆက်ပွဲအခမ်းအနားကိုဒီနေ့ဒီဇင်ဘာ5ရက်နေ့ရန်ကုန်မှာပြုလုပ်ခဲ့တာပါစီမံကိန်းကရုပ်သံလွင့်မီဒီယာတွေဖြစ်တဲ့ TVB TV နဲ့ MRTV တို့မှထုတ်လွှင့်နေတဲ့ Sign Language အစီအစဉ်တွေကိုပိုတိုးတက်စေဖို့ရည်ရွယ်ထားတာပါဒီလိုပင်ဖြစ်စီမတန်ဆွမ်းသူတွေလည်းအထူးသဖြင့်နားမကြားသူတွေအတွက်တစ်ခုခုသောအစီအစဉ်မှာ sign language နဲ့သူတို့တွေထည့်ပေးနိုင်မယ်ဆိုလို့ရှိရင်ဒါဟာသူတို့ရဲ့မတန်ဆွမ်းသူတွေပေါ်လေးထားမှုတို့ကတွေ့ရတာပေါ့နော်အဲ့တော့တည်င်းနေမှာ sign language နဲ့ထည့်ပေးတယ်လို့ဖြစ်ဖြစ်ဖြစ်ပါမယ်ဒါမှမဟုတ်အစီအစဉ်တစ်ခုခုကို sign language နဲ့ထုတ်ပေးတာမျိုးဒါမှမဟုတ်မတန်ဆွမ်းသူတွေနဲ့ပတ်သက်တဲ့အသိပညာပေးတာတွေကိုအစီအစဉ်တစ်ခုထုတ်ပေးတာမျိုးအဲ့ဒါမျိုးတွေတွေ့ရတော့သွားပြီးဆွေးနွေးကြည့်ချင်ပါတယ်ရန် investment ကောင်းမြတ်အောင် TVB မြစည်းမ Fortune International နဲ့စတဲ့ media company တွေကိုပြီးခဲ့တဲ့ April လကပဲပြင်ကြားရေးဝန်ကြီးဌာနကအခမဲ့ရုပ်သံလိုင်းအဖြစ်ထုတ်လွှင့်မှုရွေးချယ်ခဲ့ပါတယ်။ဒီလိုင်းတွေမှာပတ်သက်ဆွမ်းနေအတွက်အစီအစဉ်နဲ့လောက်ကန်ရရှိဖို့မျှော်လင့်ထားတယ်လို့ပွဲတက်ရောက်လာတဲ့သူတူကလည်းဝင်ဆွေးနွေးခဲ့ပါတယ်ပါတာပြန်တဲ့နေရာမှာထည့်လိုက်လို့ရှင်ဒါမှမဟုတ်တူတူတယ်လေလုပ်ငန်းအလုပ်တိုင်းဖွင့်လန်းတစ်ခုလည်းရရှိလာမယ်လို့ပြောနေပါလေ။တရှိချိန်မှာတော့ရုပ်သံလိုင်းတွေဖြစ်တဲ့ TVB နဲ့ MRTV တို့မှာကြားအရုံမတန်ဆွမ်းတွေအတွက် sign language နဲ့တင်ဆက်ပေးနေတာပါ။2014ခုနှစ်သကောင်စင်းစတိုင်ရဆိုရင်တနိုင်ငံလုံးမှာရှိတဲ့လူဦးရေ1.3 ခန့်လုံးကကြားအရုံမတန်ဆွမ်းတွေဖြစ်နေတာပါ။ကျွန်တော်မြို့ပြတယ်မှာPT video ထုတ်လုပ်ရေးကပရိစနစ်နဲ့တခွေကို350ကျပ်ရောင်းချနေမှုကိုရက်ဆိုင်လိုက်ပြီလို့သိရပါတယ်။ဘာကြောင့်ရက်ဆိုင်လိုက်တယ်ဆိုတာကိုတော့သတင်းတော်စိုးသူရကဆက်လက်တင်ဆက်ပေးပါလိမ့်မယ်။မြမဗီဒီယိုဈေးကွက်ကိုစနစ်တစ်တခုအနေနဲ့ဈေးကွက်ကိုထိုးဖောက်ပြီးမြမဗီဒီယိုဇက်ကားတခွေကို PT video ထုတ်လုပ်ဖြန့်ချီရေးကကြိုက်သူဝယ်ပရိစနစ်ဖြစ်တခွေ350ကျပ်ရောင်းချခဲ့ပါတယ်။ဒီလိုရောင်းချတာကိုမြမနိုင်ငံရုပ်ရှင်စည်းရုံးက6လအစမ်းတဘောမျိုးလုတ်ပိုင်ခွင့်ပေးခဲ့တာပါ။PT ဗီဒီယိုထုတ်လို့ရေးကတရားဝင်ဖြန့်ချီတဲ့ဗီဒီယိုဇာတ်ကားတွေကို ABC စတိုးဆိုင်တွေမှာတခွေ350ကျပ်နဲ့ရောင်းချနေတာကိုမြန်မာနိုင်ငံဗီဒီယိုဗဟိုကနေဖမ်းဆီးခဲ့တဲ့အတွက်ဝန်ထမ်းမင်းကလေးတူအချုပ်ကျတရားစွဲဆိုခံထားရပါတယ်။ PT ဗီဒီယိုထုတ်လို့ဖြန့်ချီရဲ့ CEO ဦးဝင်းခိုင်ကအပြစ်မဲ့တဲ့ဝန်ထမ်းတူကိုတော့လုံခြုံမှုမပေးနိုင်တဲ့အတွက်350ကျပ်နဲ့ဖြန့်ချီနေမှုကိုရက်ဆိုင်လိုက်တယ်လို့ပြောပါတယ်။အဲ့တော့ခုန PT ဗီဒီယိုနေနဲ့ကတော့ပြင်မဲ့တဲ့ဝန်ထမ်းတူဦးတော်ကကျွန်တော်တို့လုံခြုံမှုအာမခံမှုတွေမပေးနိုင်ဘူးဖြစ်ပါတယ်ဒီလုပ်ငန်းကြောင့်အဲ့တော့ကြောင့်ကျွန်တော်တို့များစွာစိတ်မကောင်းဖြစ်ရပါတယ်အဲ့တော့ကျွန်တော်တို့ဆက်လက်ပြီးတော့ EBC Convenience Store ဆိုင်လိုမျိုးကျွန်တော်တို့နဲ့အတူပူးပေါင်းဆောင်ရွက်သွားမယ်လူတွေအတွက်ကိုကျွန်တော်တို့လုံခြုံမှုမပေးနိုင်ဘူးလို့ကျွန်တော်တို့ကောက်ချက်ချတဲ့အတွက်ကြောင့်ကျွန်တော်တို့အခုလက်ရှိဖြန့်ချီရေးလုပ်ငန်းများကိုကျွန်တော်တို့ရဲ့သဘောဆန္ဒအရကျွန်တော်တို့ငွေမာလာ28ရက်နေ့ကနေစာပြင်ပြီးတော့ဆိုင်ကိုကျွန်တော်တို့ဆုံးဖြတ်ခဲ့ပါတယ်။ဒီဇင်ဘာ5ရက်နေ့နေ့လယ်တနာရီကဆုလေရှန်ဂီလာဟိုတယ်မှာ PT ဗီဒီယိုထုတ်လုပ်ရေးကပြုလုပ်တဲ့စာနယ်ဇင်းရှင်းလင်းပွဲမှာပြောခဲ့တာပါ။လက်ရှိမြန်မာနိုင်ငံရဲ့ဗီဒီယိုဈေးကွက်မှာပရီစနစ်ဖြစ်အနည်းဆုံးတခွေကို900ကျပ်နဲ့ရောင်းချနေပြီးတခွေကို350ကျပ်နဲ့ရောင်းချခြင်းအဖြစ်ပရီစနစ်မှာဈေးကွက်ပြတ်သွားခဲ့တယ်လို့
တစ္ဆာမန်တိုင်းဗီဒီယိုထုတ်လုပ်ဖြန့်ချီရေးကကိုမိုးကောင်းကပြောပါတယ်။အခက်အခဲကတော့အများကြီးရှိသွားတာပေါ့။ဘာလို့လဲဆိုတော့မြန်မာပြည်ရဲ့နာမည်အကြီးဆုံးဈေးကြီးဆုံးမင်းသားတွေကို350နဲ့ရောင်းလိုက်တဲ့အတွက်တခြားထုတ်လုပ်ဖြန့်ချီရေးကအနည်းဆုံးအဆင့်ပရီနဲ့ရောင်းမဲ့မင်းသားမင်းသမီးတွေတခြားပရီနဲ့ရောင်းမဲ့မင်းသားမင်းသမီးတွေအကုန်လုံးရောင်းလို့မရတော့ဘူး။အဲ့တော့နာမည်ကြီးမင်းသားမင်းသမီးတွေက350နဲ့ရောင်းနေဆိုတော့တခြားပရိနဲ့ရောင်းတဲ့နာမည်အသိနဲ့ရှိတဲ့မင်းသားတွေတခြားနာမည်ကြီးတဲ့မင်းသားတွေအတွက်ကဘလို့မှအဆင်မပြေတော့ဘူး။အဲ့တော့သူတို့350နဲ့ရောင်းလိုက်တဲ့အတွက်နာမည်တစ်အချက်ပရိနဲ့ပတ်သက်တဲ့ဗီဒီယိုဈေးကွက်ပြတ်သွားတယ်ပေါ့။အာနာမည်နှစ်အချက်ကတော့ဒီလိုနာမည်ကြီးမင်းသားတွေကို350နဲ့ရောင်းတဲ့အတွက်အဲတခြားသောဖြန့်ကြီးတွေတော့များများအဆင်မပြေဘူးဖြစ်သွားတာပေါ့။ပြောမယ်ဆိုလို့ရှိရင်ဈေးချိုးလိုက်တယ်လို့ဖြစ်သွားတာပေါ့။ဒီချိုးလိုက်တယ်လို့ဖြစ်သွားတဲ့အတွက်တခြားထုတ်လို့ရည်ရဲရောင်းချမှုမှာအရန်ကိုအခက်အခဲရှိသွားတာပါ။ PT ရုပ်ရှင်ထုတ်လို့ဖြန့်ချီရေက3လတာကာလအတွင်းမှာမြန်မာဗီဒီယိုဇက်ကားဆက်တကားကိုဖြန့်ချီရောင်းချခဲ့ပြီးတကားကိုပြန်မြအခွေတသိန်းနီးပါးရောင်းချနိုင်ခဲ့တယ်လို့ပြောပါတယ်။ဒီစပြက်မယ်ဆိုကြတဲ့ကျွန်တော်တို့ခရပြတာဝန်ယူဇာမှာအချင်းချင်းတိုင်ပင်ပါတယ်ဆွေးနွေးပါတယ်။ကျွန်တော်အနေနဲ့လည်းလုံခြုံလုံနီးအတိုင်းပဲဒါသက်ဆိုင်ရာဗီဒီယိုခြေကောက်ဘူကနဲ့ဆက်စပ်ထုတ်လို့သူတို့ချပြဆွေးနွေးအပြည့်ရှာစီခဲ့ပါတယ်။အဘယ်လိုမှအဆင်မပြေပါဘူး။ဒါပေမဲ့လည်းဒီလမ်းကြောင်းကအောင်မြင်နိုင်မယ်ဆိုတော့ကျွန်တော်ရဲ့အတွေ့အကြုံမိတ်ဆွေတွေလေးလာမှုအရာကျွန်တော်သိတဲ့အတွက်ဒါကိုစသက်ကာလအနေနဲ့တစ်ခါကကန့်ကွက်မှုတွေရှိသလိုထောက်ခံတဲ့သူတွေကလည်းအများကြီးရှိပါတယ်။အဲတော့ထောက်ခံသူတွေနဲ့ကန့်ကွက်သူတွေကြားမှာကျွန်တော်ကပဲဒါအစီအစဉ်အားကြီးများအားလုံးနဲ့ဆွေးနွေးတိုင်ပင်ပြီးတော့ဒီလမ်းသက်ဖောက်လို့ခြင်းကိုစသက်ကာလအနေနဲ့၆လတော့ခွင့်ပြုတင်တယ်ဆိုပြီးတော့ဒီဆုံးဖြတ်ချက်နဲ့ခွင့်ပြုခဲ့တာပါ3လတာကာလအတွင်းမှာ PT ရုပ်ရှင်ထုတ်လုပ်ဖြန့်ချီရေးကနေရီစာဦးကျမကဘာပြိုသောအခါချစ်လာစွာသောအမုံလှလေးစိန်ရဲ့လှလေးစိန်ပါနာတိပါတာ3 in 1မချစ်တက်ရင်တင်ပေးမယ်တဲကြည်ကြိုက်တကားလေးစိတ်ထားယုံကျွန်တော်နဲ့ဆွေတော်မျိုးတော်များရီစာလာကာရာရွတ်တဲ့လိပ်ပြာဗီဒီယိုဇာတ်ကားတွေကိုဖြန့်ချီခဲ့တာပါတကယ်တော့လားကျွန်တော်မကြောက်ဘူးလေဒါကအစ်စ်လေးသင်ဦးဆောင်အစ်စ်လေးအများကြီးပဲဘာလို့လဲသူတို့အချက်9000ဆိုတာကျွန်တော်အဲ့ဒီအချိန်မှာသူတို့အချိန်မှာကျွန်တော်တို့ကိုယ်နေမရောင်းခဲ့ရဘူးသူတို့တို့လားလာပေါ့ရှင်းပြောရင်ဒီ PT ပေါ့နော်အခုလိုရန်ဆိုင်လိုက်တာသူတို့ရဲ့အနာဂတ်ကိုတတ်လိုက်တာနဲ့အတူတူပါပဲကျွန်တော်တို့ရဲ့မျိုးဆက်တွေကိုတတ်လိုက်တာနဲ့အတူတူပါပဲမြန်မာနိုင်ငံဗီဒီယိုဗဟိုကနေ ABC Store ဆိုင်မှာဗီဒီယိုဇာတ်ကားတွေကိုဝင်ရောက်ဖမ်းဆီးခဲ့ပြီးတရားစွဲဆိုထားတဲ့အတွက် PT ဗီဒီယိုအနေနဲ့စတရာမြို့နယ်တရားရုံးမှာအမှုရင်ဆိုင်သွားဖို့ရှိပါတယ်ကျွန်တော်စိုးသူရပါ2016ခုနှစ်အတွင်းမြန်မာနိုင်ငံမှာ HIV ပိုးကူးစက်ခံရနေသူဟာတရက်ကိုအယောက်30နှုန်းကူးစက်ခံခဲ့ရပြီးမူရဲ့ဆေးဝါးကနေကူးစက်တာအများဆုံးဖြစ်တယ်လို့ပြည်သူ့ကျန်းမာရေးဦးစီးဌာနဒုတိယညွှန်ကြားရေးမှူးချုပ်ဒေါက်တာတန်နာလွင်ကပြောပါရယ်နေပြည်တော်ကောင်စီနယ်မြေပြည်မနာမြို့မင်္ဂလာဗျူဟာသာသနာပိတ်မှန်မှာဒီကနေ့ကျင်းပပြုလုပ်တဲ့2018ခုနှစ်ကမ္ဘာခုခံအားကျဆင်းမှုကူးစက်ရောဂါတိုက်ဖျက်ရေးနေ့အခမ်းအနားမိန့်ခွန်းမှာထည့်သွင်းပြောကြားသွားခဲ့ရပါခံမှန်းတက်ချွတ်မှုတွေရ2016ခုနှစ်မြန်မာနိုင်ငံအတွင်း HIV ပိုးရှိတဲ့လူငယ်ဟာ 23,500 လောက်ရှိနေတယ်လို့သိရပါတယ်။ကျန်းမာရေးဝန်ကြီးဌာနက2005ခုနှစ်ကစတင်ပြီး HIV AIDS လူနာတွေကိုမိဖက်အဖွဲ့အစည်းတွေနဲ့ ARD ဆင်းနဲ့ကုသခြင်းကိုလှုံ့ဆော်ခဲ့ပါတယ်။2017ခုနှစ်မှာတော့ HIV ပိုးရှိသူ 23,000 ကျော်တဲ့က 4,000 ခန့်ကိုသာဘဝတသက်သာတောက်ရမဲ့ ARD ဆင်းနဲ့ကုသပေးနိုင်ခဲ့ရတာကနေ2018ခုနှစ်ဇွန်လအကုန်မှာတော့လူနာတသိန်းကျော်ကိုကူးတပေးခဲ့ပြီးဖြစ်တယ်လို့သိရပါတယ်ရှင်။ဒါမဲ့ဒီဇင်ဘာလ12ရက်နေ့မှာမြန်မာနိုင်ငံရုပ်ရှင်အစည်းအရုံးရဲ့2018ခုနှစ်သင်းလုံးကျွတ်ရုပ်ရှင်ညီလာခံကျင်းပတော့မှာဖြစ်ပါတယ်။ရုပ်ရှင်ညီလာခံမှာမြန်မာရုပ်ရှင်လောကဖွံ့ဖြိုးရေးကိစ္စရပ်တွေပြင်ရုပ်ရှင်အစည်းအရုံးကို NGO ဖွဲ့စည်းစစ်စစ်ဖြစ်ပေါ်လာဖို့စီမံစည်းကမ်းတွေပြောင်းလဲသွားမှာဖြစ်တယ်လို့လည်းသိရပါတယ်။သတင်းတော့ဒေါင်းလူကဆက်လက်တင်ဆက်ပေးမှာပါ။မကြမီကျင်းပမဲ့ရုပ်ရှင်ညီလာခံမှာမြန်မာရုပ်ရှင်လောကဖွံ့ဖြိုးရေးကိစ္စရပ်တွေအပြင်မြန်မာနိုင်ငံရုပ်ရှင်အစည်းအရုံးကို NGO အဖွဲ့အစည်းစစ်စစ်ဖြစ်ပေါ်ရေးအတွက်စီမံစည်းကမ်းပြောင်းလဲတာတွေကိုအဖွဲ့ဝင်တွေရဲ့သဘောဆန္ဒနဲ့အညီဆောင်ရွက်သွားမယ်လို့မြန်မာနိုင်ငံရုပ်ရှင်အစည်းအရုံးဥက္ကဋ္ဌဦးစင်ဝိုင်းကပြောပါတယ်။လာမယ့်ဒီဇင်ဘာလ12ရက်နေ့ရန်ကုန်မြို့အမျိုးသားကားဆက်ရုံမှာမြန်မာနိုင်ငံရုပ်ရှင်အစည်းအရုံးကကျင်းပမဲ့2018တင်းလုံးကျွတ်ညီလာခံရုပ်ရှင်ညီလာခံနဲ့ပတ်သက်ပြီးဒီကနေ့ဒီဇင်ဘာလ5ရက်နေ့နံနက်ပိုင်းကရန်ကုန်မြို့မြန်မာနိုင်ငံရုပ်ရှင်စီယုံစီဝေးခန်းမှာပြုလုပ်ခဲ့တဲ့သတင်းစာရှင်းလင်းပွဲမှာပြောကြားခဲ့တာပါမြန်မာနိုင်ငံရုပ်ရှင်စီယုံသည်လွတ်လပ်သောလူမှုဒဏ္ဍာရီအဖွဲ့အစည်း NGO ဆစ်စစ်ဖြစ်သည်ဆိုတာလက်ရှိကျွန်တော်ဖွင့်ပြပေါ့မပါဘူးမပါသေးပါကျွန်တော်တို့ကခံ
အဲ့တော့ဒါကိုကျွန်တော်တို့ကဆိုပြုတယ်ပြန်ပြုကြတယ်သဘောတူသလားသဘောတူလဲဆိုကျွန်တော်တို့ကဒီအဖို့ကျွန်တော်တို့ရဲ့ဖွဲ့စည်းပုံစံမှာထည့်ရအောင်ဒါအပြင်ရွှေချင်စီယိုအမှုဆောင်များရဲ့တက်တန်း၃နှစ်ထားမလား၄နှစ်ထားမလား၅နှစ်ထားမလားဒီမှာတိုင်းဆုံးဖြတ်ပါမြန်မာနိုင်ငံရုပ်ရှင်စည်းရုံးကို2012ခုနှစ်ကစပြီး NGO အဖြစ်သတ်မှတ်ခဲ့ပေမယ့်အရင်ကစီမင်းစည်းကမ်းတွေဟာ NGO အဖွဲ့အစည်းစစ်စစ်ဖြစ်ဖို့ကန့်ညီမှုမရှိဘူးလို့သူကဆက်ပြောပါတယ်။ဒါ့အပြင်အရင်ဆိုးရွားတွေလက်ထက်ကရုပ်ရှင်ညီလာခံတွေဟာရုပ်ရှင်လောကသားတွေရဲ့သဘောထားတွေထင်ရှားခဲ့ခြင်းမရှိဘူးလို့လည်းဆိုပါတယ်။1968ခုနှစ်မှာညီလာခံကတော့တကယ့်ကိုကြီးကြီးကျယ်ကျယ်၃-၄ရက်လုပ်ခဲ့တယ်ဆိုတာကျွန်တော်ကြားသိပြီးတယ်ကျွန်တော်မှမပြီးခဲ့ဘူး။ကျွန်တော်တို့လက်ထက်မှာတော့2ချိန်လောက်ပြီးပါတယ်။2ချိန်ကတော့ဒီရုပ်ရှင်စီရင်အောက်မှာခေါကနဲ့မှာလောက်တော့ပါလောကသားတွေထားပြောရင်းနဲ့ကြေတနာတွေတက်ကြပြီးတော့မှာနောက်တော့အဲ့ဒီကာလာထောက်လိုင်းရဲ့အဲ့ဒီကိုရလိုက်ပါဆိုတဲ့အတွက်အိုက်ညီလာခံပြတ်သွားဒုတိယအချိန်ညီလာခံကတော့ကျွန်တော်တို့ရုပ်ရှင်စီရင်ကလောက်တော့ပေါ့ပြန်ကြားရေးဝန်ကြီးဌာနကခေါ်ယူပြီးတော့မှာလောက်တဲ့ညီလာခံအဲ့ဒါကလည်းတည်ယူလာမှာရှိတဲ့ပြန်ကြားရေးဝန်ကြီးဌာနဘောတယ်မှာလောက်တော့ပါအဲ့ဒီတော့ကတော့ရုပ်ရှင်လောကသားတွေဘောတာဖြစ်ပါဘူးရုပ်ရှင်လောကသားနဲ့သဘောထားကိုအမှန်မှန်ထိမှန်ခဲ့ပါဘူး။ရုပ်ရှင်ညီလာခံဖြစ်မြောက်ရေးအတွက်55ရက်ကြိုတင်အတိပေးထုတ်ပြန်ထားပြီးရုပ်ရှင်လောကသားအလှအသီးတွေကစီဝေးတွေအကြိမ်ကြိမ်ပြုတ်လို့အကြံပြုတ်လွှာတွေကိုကြိုတင်လက်ခံကဒီညီလာခံမှာအတိပြုဆုံးဖြတ်သွားမယ်လို့လည်းသိရပါဗျ။ကျွန်တော်တောင်းလို့ပါ။အောက်ကစားဘက်မှာတော့ချန်ပီယံလိဂ်မှာပရီးမီးယားလိဂ်ကလပ်တွေစံချိန်သစ်တင်ဖို့လီဗာပူးရလတ်ကောင်းဖို့လိုအပ်နေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးခြင်းပါတယ်။မြစီမှာအောက်ကစားသတင်းတော့အောင်ငိမ့်သွေးကတင်ဆက်ပေးမှာပါရှင်ချန်ပီယံလိရှုံးထွက်စဉ်ကိုပရီးမီးယားလိအသင်းကအသင်းတက်ရောက်နိုင်တဲ့စံချိန်သစ်ကိုရဖို့အခုလာမယ့်ဂျာယန်မှာကစားမယ့်အုပ်စုနောက်ဆုံးပွဲတွေမှာလစ်ဗာပူးအသင်းရလတ်ကောင်းဖို့လိုအပ်နေပါတယ်ချန်ပီယံလိသမိုင်းမှာဘယ်နိုင်ငံကမှကလပ်အသင်းကအသင်းစလုံးရှုံးထွက်စဉ်ကိုတက်ရောက်နိုင်ခြင်းမရှိခဲ့ပါဘူးဒီနှစ်မှာတော့ပရီးမီးယားလိအသင်းတွေဖြစ်တဲ့မန်ယူမန်စီးတီးChelsea နဲ့စပါတို့ရှုံးထွက်အဆင့်ကိုတက်ရောက်သွားခဲ့ကြပါပြီ။ Liverpool တင်းသားရှုံးထွက်အဆင့်ကိုတက်ရောက်ဖို့လိုအပ်လျက်ရှိနေပါတယ်။လက်ရှိမှာ Liverpool တင်းဟာရမှတ်6မှတ်ရရှိထားပြီးအုပ်စု E ကိုဦးဆောင်လျက်ရှိနေပါတယ်။ Liverpool ရဲ့နောက်မှာတော့ Sevilla က7မှတ်၊ Spartak Moscow က6မှတ်၊ Maribor က2မှတ်နဲ့ရပ်တည်နေပါတယ်။အုပ်စုနောက်ဆုံးပွဲမှာ Liverpool က Spartak Moscow အသင်းကိုအိမ်ခွင်းမှာလက်ခံကစားရမှာဖြစ်ပြီး Sevilla ကတော့ Maribor နဲ့အဝေးဝင်မှာတွားရောက်ကစားရမှာပါ Liverpool အသင်းအနေနဲ့ Spartak Moscow နဲ့ပွဲမှာတရေတမှတ်ရရင်ပဲရှုံးထွက်အဆင့်ကိုတက်ရောက်နိုင်တော့မှာလေဖြစ်ပါတယ်ပြီးခဲ့တဲ့2019ခုနှစ်တုန်းကစပိန်ကလပ်အသင်းကသင်း Champions League ပြိုင်ပွဲကိုဝင်ခွင့်ရခဲ့ကြပါပဲ Villarreal ရဲ့အသင်းကပလေးအော့ဆင်မှာမိုနာကိုအသင်းကိုရှုံးခဲ့လို့ပြိုင်ပွဲကနေထွက်ခဲ့ရပါတယ်။ဘာစီလိုနာ၊ရီယယ်၊အက်တလက်တီကိုမက်ဒရစ်နဲ့ဆီဗီလာတို့ရှုံးထွက်အဆင့်ကိုတက်နိုင်ခဲ့ကြပါမယ်။ဗီလာရီယယ်ကြောင့်လာလီဂါကလပ်တွေစံချိန်သစ်ကိုမရခဲ့ကြပါဘူး။ပရီးမီးယားလိဂ်ကလပ်တွေစံချိန်သစ်တင်နိုင်မလားဆိုတာကတော့လစ်ဗာပူးအသင်းပေါ်မှာတည်မီနေပြီဖြစ်ပါတယ်ခင်ဗျာ။နိုဝင်ဘာလကုန်ပိုင်းကပြုလုပ်ခဲ့တဲ့မြောက်ကိုရီးယားတို့ရဲ့တိုက်ချင်းပြစ်ဒုံးပျံစံတပ်မှုကိုတုံ့ပြန်အင်အားပြတဲ့အနေနဲ့တောင်ကိုရီးယားနဲ့အမေရိကန်တို့ဟာစီမားရဲ့လေကြောင်းပူးပေါင်းစစ်ရေးလေ့ကျင့်မှုကိုမနေ့ကစတင်ခဲ့ပါတယ်။ဒီလေ့ကျင့်မှုကိုနေရောညပါလှုပ်ဆောင်မှာဖြစ်တယ်လို့တောင်ကိုရီးယားကာကွယ်ရေးဝန်ကြီးဌာနကထုတ်ပြန်ကြေညာခဲ့ပါတယ်။ဒေတာရင်းမီဒီယာတွေကတော့လေယာဉ်230နဲ့တပ်သား12,000ပါဝင်တဲ့ဒီလေ့ကျင့်မှုဟာစံချိန်တင်အကြီးမားဆုံးလေကြောင်းစစ်ရေးလေ့ကျင့်မှုဖြစ်တယ်လို့ဖော်ပြခဲ့ကြပါတယ်။ဒီလေ့ကျင့်မှုကိုမကျင့်တဲ့သူတချို့ကလည်းစိုးမျိုးအမေရိကန်တန်ယုံရှင်မှာဆန္ဒပြခဲ့ကြပါတယ်။ဆန္ဒပြသူတွေကတော့လက်ရှိပြည်ပခါတွေကိုနှစ်ဦးနှစ်ဖက်ထိတ်တိုက်ဆွေးနွေးပြီးငြိမ်းချမ်းစွာဖြေရှင်းကြဖို့တောင်းဆိုနေကြပါတယ်။နျူကလ িয়ার အဆောက်အဦပုံစံအတူတွေပျုံယန်းဆိုးရရဲ့တိုက်ချင်းပြစ်ဒုံးပျံလှုပ်ရင်ပုံစံတူတွေကိုအသုံးပြုပြီးလေ့ကျင့်မှုတွေပြုလုပ်သွားမယ်လို့သိရပါတယ်ရှင်။အမေရိကန်နိုင်ငံတက္ကသိုလ်ပြည်နယ်မှာတိုင်အစားထိုးထည့်ထားတဲ့မျိုးသမီးတူကပထမဆုံးဖြစ်ကလေးဖွားမြင်ခဲ့လို့သိရပါတယ်။မွေးတဲ့ကတိုင်မပါတဲ့ဒီမျိုးသမီးဟာ Dallas က Bella University Sewa Center မှာကလေးဖွားမြင်ခဲ့တာဖြစ်ပါတယ်။
ထောက်ကြားလေးမွေးဖွားခဲ့တာဖြစ်ပြီးမိခင်ရောကလေးပါစမ်းမရေးကောင်းမွန်တယ်လို့သိရပါတယ်။အစားထိုးတိုင်ကနေကလေးမိဖွားမှုကိုကမ္ဘာပထမဆုံးဖြစ်စွမ်းဆောင်ခဲ့သူကတော့ဆွီဒင်ကဆရာဝန်မက်ဘရန်စတုန်းဖြစ်ပါတယ်။ဆရာဝန်ဘရန်စတုန်းအနေနဲ့တိုင်အစားထိုးထားတဲ့အမျိုးသမီးတွေကလေးမွေးဖွားမှုမှာ၅ဦးထိစွမ်းဆောင်ပေးထားနိုင်သူလည်းဖြစ်ပါတယ်။ကမ္ဘာအနှံ့မှာလက်ရှိထိတိုင်အစားထိုးထားသူပေါင်း16ဦးထိရှိတယ်လို့လည်းသိရပါတယ်ရှင်။ဒီနေ့ရဲ့နောက်ဆုံးရသတင်းတွေဖြစ်ပါတယ်ပျော်ရွှင်တရားပွဲနေ့ရက်တိုင်းကိုပိုင်ဆိုင်နိုင်ကြပါလိမ့်ရှင်